2008ခုနှစ်ရွှေဝါရောင်တော်လန်ရေးငါးနှစ်ပြည့်ထိမ့်မဲ့ဖြစ်ရွှေဝါရောင်တော်လန်ရေးမှာကြီးကြခံခဲ့ရတဲ့ဆရာတော်တစ်ပါးဖြစ်တဲ့ဦးကော်ဝီရာသတင်းတော်နေထိုင်ရာဒဂုံမြို့တင်ရှိပိုင်းမြို့နယ်ဇေယသိတိတက္ကသီလာမဟာသတိပဋ္ဌာန်ကျောင်း၌မှာစတေမာလာဆရှိယနေ့ကအခမ်းအနားတစ်ခုကျင်းပပြုလုပ်ခဲ့ပါတယ်။ ဘယ်လိုလဲအကျဉ်းထောင်းရဲ့ဝေဒနာကဘယ်လိုလဲသိစေခြင်းနဲ့ညှင်းသိခြင်းနဲ့ကြားသိခြင်းနဲ့ကျောင်းတို့ကိုယ်တိုင်ထောင်နိုင်ရတဲ့ကအပိတ်ခံလာရဘူးကျုပ်တို့တိုင်းကိုကြည်သားတွေအားလုံးနိုင်ငံကြီးတစ်ခုလုံးတိုင်းခတ်အာဏာတွေနဲ့မှတ်ပြီးတော့ခံခဲ့ရတာတိုင်းပြည်လုံးပဲကျုပ်တို့မှထောင်ထဲမှာမဟုတ်ဘူးတိုင်းပြည်မှာရှိနေတဲ့လူတွေအားလုံးနဲ့တိုင်းပြည်ကြီးကိုတိုင်းခတ်
ိုးရရဲ့ဖိနှိပ်မှုတွေကြောင့်ယဟန်တန်ဃာတော်တွေကဥဆောင်ပြီးပြည်သူလူထုနဲ့သတင်းမီဒီယာတို့အချိန်ဆမီမီကြိုးစားခဲ့ကြတဲ့အတွက်စက်တင်ဘာတော်လှန်ရေးအနေနဲ့ကဘာကအာရုံစိုက်ခံခဲ့ရပါတယ်။ဆန္ဒနာရေးကိုခြေရုံးကိုဘာတုံးလဲကိုရောရှိလို့လာခဲ့ပါ၊ထားရှိလို့လာခဲ့ပါလို့ဦးစီတောင်းဆိုပါတယ။ရွှေဝါရောင်ကနှစ်ပြည့်ခမ်းနားမှာတော့ရွှေဝါရောင်တန်ဃာတော်တွေစုပေါင်းပြီးအချက်၁၀ချက်ပါဝင်တဲ့သဘောထားကြေညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အစိုးရဆက်ဆက်ဗိုလ်တင်ရှိနေပြီးပတ်သက်လေဥဒနာသဘိတ်မောက်ကန်ဆောင်မှုကိုပယ်ဖျက်ပြေးနိုင်ရန်မြန်မာနိုင်ငံတို့အစိုးရအနေဖြင့်ကံဆောင်တန်ခါကိုတဲ့များနဲ့ညီလန်းဆွေးနွေးရမှာလေနိုင်ငံလုံးဆိုင်ရာရွှေရောင်တော်လည်းသည့်ဒီနှစ်ပတ်နဲ့ကျင်းပရေးကော်မတီမှတိုက်တွန်းလို့ဆိုရပါပြီအမျိုးသားတန်လည်းသိမြင်ရေးဒီမွေစီရေးလူ့ပြင်းနဲ့ရင်းရင်းရေးလုပ်ငန်းစဉ်များတွင်တအားသမျှလက်သက်ဆောင်ရွက်သောမိဖြစ်သောဒီနှစ်ပတ်နဲ့အခမ်းအနားတွင်နိုင်ငံလုံးဆိုင်ရာရွှေရောင်တော်လည်းသည့်ဒီပဲလေဒီမှာဒီကောင်ကြီးမှာလေးလေးနက်နက်ကလေးမျိုးသစ္စာပြည့်ရပါပြီ
အစိုးရအဆက်ဆက်မှတင်ရှိနေတဲ့ပတ်တောင်နေကုစနာကန်ဆောင်ပွဲကိုပယ်ဖျက်နိုင်မှုအတွက်လက်ရှိအစိုးရအနေနဲ့ဆောင်ရွက်တဲ့အကြောင်းအဓိကထားတောင်းဆိုထားတဲ့ရွှေဝါရောင်၅နှစ်ပြည့်နှစ်ပတ်လည်ခမ်းနားကိုတန်ခါတော်ရီနဲ့ရွှေဝါရောင်တော်လှန်ရေးမှပါဝင်ခဲ့တဲ့သူတွေကဦးဆောင်ကျင်းပခဲ့ကြတာဖြစ်ပါတယ်ရှင်။